ကျွန်တော်ဒီနေ့ညဝင်မဲ့အကြောင်းအရာကတော့နားထောင်ပေးတဲ့ပါစီဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်။အဲတခါတည်းကမှကျွန်တော်တို့ရဲ့စိတ်ပစ္စည်းမှုတွေများပြီးတော့ရှင်ခွင့်တဲ့အခါမှာနားထောင်ပေးမဲ့သူမရှိတဲ့အခြေအနေမျိုးကိုပြည်တကြီးလဲဟိုကြုံလာဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းပဲဒီအခြေအနေမျိုးကိုတွေ့ကြုံခဲ့ရပါတယ်။ဒီလိုအခြေအနေမျိုးကိုဖြတ်ကျော်ဖို့အတွက်အဓိကလိုအပ
ပြီးတော့အော့ဘဂျက်ကတော့နားထောင်သူဖြစ်တယ်လို့အဲ့ဒီနှစ်ယောက်ရဲ့ကြားထဲမှာပျော်ရွှင်မှုတွေဝမ်းသာမှုတွေဝမ်းနည်းမှုတွေပြဿနာတွေကိုဟိုစပေါ်တင်းပေးနိုင်မဲ့ဒါတစ်ဖြစ်ပါတယ်အဲ့လိုမျိုးဆောင်ချက်ပြောင်းအော့ဘဂျက်ဆိုရဲတုံးမှုစုံစည်းမှသာပြည့်စုံတဲ့ဝါကြားတစ်ခုဖြစ်တယ်လို့ကျွန်တော်တို့ကိုယ်တိုင်လည်းပဲနားထောင်ပေးတတ်ဖို့လိုအပ်ပါတယ်ပြောမယ်ဆိုလို့ရင်တ
ဒီကြောင်းကပါလဲဆိုလို့ရှိရင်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 ဒီကြောင်းကပါလဲဆိ
kind people are the best, kind of the people. ကျင်နာတတ်တဲ့လူက the best, အကောင်ဆုံးသောလူမျိုးစားပြီးဖြစ်ပါတယ်ဒါကြောင့်မိမှရှိတဲ့အခက်အခဲတွေပြဿနာတွေကိုရင်ဖွင့်ရင်အခြားသူစီမှာရှိတဲ့အခက်အခဲတွေပြဿနာတွေဒီနေ့ခံစားချက်တွေကိုနားထောင်ပေးတတ်တဲ့အနုပညာလေးမွေးမြူပါလို့ကျွန်တော်အကြံပေးနေတယ်ပဲဒီကုန်းချောပါတယ်ခင်ဗျာ